ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမြင်ပါ။အဲ့တော့ကျွန်တော်တို့ဒီနေ့ကြတော့အဲစည်ရေးကိစ္စလေးလည်းနည်းနည်းပြောမယ်ပေါ့နော်။နည်းနည်းပြောမယ်။အဲ့တော့အခုကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့အဲမြန်မာတိုင်းနိုင်ငံလုံးပဲခြုံပြောပါတော့ပေါ့နော်။မြန်မာတိုင်းနိုင်ငံလုံးပဲခြုံပြောပါတော့။ဆိုတော့မြန်မာတိုင်းနိုင်ငံလုံးအတိုင်းအတာအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒါတိုက်ပွဲလေးတွေဖြစ်နေတယ်ရှိနေတယ်ပေါ့နော်ဒါပေမဲ့ဟိုကျွန်တော်တီးတလောက်ဆိုရင်တော့ဘယ်လိုပြောမလဲကွက်စိတ်တိုက်ပွဲလေးတွေပဲရှိတယ်ပေါ့နော်ကွက်စိတ်တိုက်ပွဲလေးတွေဟိုဘာဘူးမျိုးဆောင်နဲ့မင်္ဂလာပါကိုကြီးချမ်းမြေပါစေဟုတ်ပါပြီညီမလေးရဲ့ညီမလေးလည်းထပ်တူရပါစေနော်အဲကွက်စိတ်တိုက်ပွဲလေးတွေဟိုကရင်နဲ့ကယားမှာဟိုအဲနေရာဒေသတချို့ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ရေဦးနဲ့ပခုတ်ကူသွားတဲ့လမ်းကြောင်းဘက်ပေါ့ကျွန်တော်တို့မြင်းကြံဘက်ကတော့လေတော်တော်လေးငြိမ်နေပြီလို့ပြောရမှာပေါ့နော်စကိုင်းတိုင်းအဆက်မှာလေအဲဘယ်လိုပြောမလဲဟို85ရာခိုင်နှုန်းလောက်ဟိုဟာထိန်းချုပ်ထားနိုင်ပြီလို့ဒါကျွန်တော်ဟိုဟာတင်ပြလို့ပါတယ်ပေါ့နော်တင်ပြလို့ပါတယ်အဲချင်းနဲ့ရခိုင်မှာတော့မရှိသလောက်ပဲပေါ့နော်ချင်းတဲ့ရခိုင်မှာတော့မရှိသလောက်ပဲအခုလက်ရှိအနေထားကိုပြောပြတာပါနော်လက်ရှိအနေထားကိုပြောပြတာပါဒီရက်ပိုင်းတွင်းပေါ့ဆိုတော့ခါမှာဒီလိုစကားမျိုးကလည်းဟိုပြောလဲပြောတင်တယ်ပြောလဲမပြောတင်ဘူးပေါ့နော်ဒါပေမဲ့ဟိုသူတို့ကဆိုတာဒီတစ်ဖက်ရန်သူဘက်လိုပဲပြောပါတော့ပေါ့နော်ရန်သူဘက်ကနေမှဒီတက်မတော်စစ်ကြောင်းနေကျွန်တော်တို့လုံုံရေးကင်းစခန်းအငယ်လေးတွေပေါ့လုံုံရေးကင်းစခန်းငယ်လေးတွေကိုဟိုဝင်ရောက်တိုက်ခိုက်တာမျိုးရှိတယ်အဲ့တော့ဟိုဒါဝင်ရောက်တိုက်ခိုက်ပြီးတော့ဟိုစခန်းကျသွားတာလည်းပဲရှိတယ်ပေါ့နော်ရှိတယ်ဆိုတော့ဒါလူအသေးပြောက်တော့နည်းတယ်ပေါ့နော်သူ့ဘက်ကိုယ့်ဘက်ကတော့ဘယ်လိုပြောမလဲဟိုဟိုလူသေးသေးနိုင်နဲ့လက်နက်နဲ့ပြစ်ခတ်တိုက်ခိုက်ကြတာဖြစ်တဲ့အတွက်အဲသူ့ဘက်ကိုယ့်ဘက်ကတော့ဒါထိခိုက်ကြဆုံးမှုဆိုတာတော့ဒါရှိသမဲပဲဟိုဒီနိပိတ်တွေလို့ငါတို့ဘက်ကမကြဘူးမင်းတို့ဘက်ပဲသေနေတယ်လို့ပြောလို့ရှိရင်တော့ဒါကျွန်တော်ရဲ့ဟိုဘယ်လိုပြောမလဲဟိုပညာမဲ့စကားကြီးဖြစ်သွားမှာပေါ့နော်ဒါကကျွန်တော်တင်ပြနေသလိုပဲဒီလူသေးစင်နိုင်တဲ့စစ်လက်နဲ့ပစ္စည်းတွေနဲ့ပြစ်ခတ်တိုက်ခိုက်ကြတာဆိုတော့နည်းနည်းပါးပါးအသေးပြောက်တော့ရှိတာပေါ့နော်အသေးပြောက်တော့ရှိတာပေါ့ဆိုတဲ့ခါမှာဒီခုနကျွန်တော်ပြောတဲ့ဒီကင်းစကန်းငယ်လေးတွေကိုကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲဟိုတမတော်ရဲ့စင်နီဗျူဟာလို့ပဲပြောရတော့ပေါ့နော်ဒါသူတို့သိရင်သိမယ်မသိမသိဘူးပေါ့ဗျာအဲ့လိုမျိုးတစ်ခါလေးကြားလို့ရှိရင်ဒါတေးချစစ်ကစားတယ်ခေါ်တာပေါ့နော်ဒါကျွန်တော်မျိုးတွေကိုကျွန်တော်ကဟိုဘယ်လိုပြောမလဲကိုယ့်ဘက်ကကြားလို့ဖာပြီးတော့စိတ်သက်ခွန်အားပေးတာတော့မဟုတ်ပါဘူးအဲရဦးမြင့်တက်ခက်လိုက်ကျွန်တော်ချိတ်ပေးမယ်ရဲဦးမြင့်ကျွန်တော်ချိတ်ထားတယ်အဲ့မှာမီးအစိမ့်လေးပေါ်လာလိမ့်မယ်အဲ့ဒါကိုနှိပ်လိုက်အဲ့တော့ဘယ်လိုလဲဆိုတော့ဒီစခန်းလေးကိုသူတို့ရွားရိုက်ပေါ့နော်ရွားသွားပြီးတော့သူတို့ကဒီနေရာမှာစခန်းမဆွဲရဘူးလေအဲချက်ချင်းပဲပြတ်ထွက်သွားတာပဲအဲ့မှာသူတို့ကဒီဟိုဘယ်လိုပြောမလဲအဲဒီ Facebook တို့ media တွေဘာတွေညာတွေမှာဖွားလို့ကောင်းတာပေါ့သူတို့အဲ့နေရာမှာရပြီတေးကြလားတေးကြရင်အဲ့နေရာမှာတနားရီလောက်နေကြည့်ပါလားအချိန်ကြာကြီးမဟုတ်တနားရီလောက်ပဲတနားရီလောက်ပဲနေကြည့်လိုက်တရက်နှစ်ရက်တွေအဲ့နေရာကိုနေခိုင်းတာမဟုတ်ဘူးတနားရီလောက်ပဲနေကြည့်လိုက်အဘိလုံးဆိုအဲ့နေရာတွေကဘယ်လိုပြောမလဲကျွန်တော်တို့ဒီဓမ္မတော်ရဲ့စကားနဲ့ပြောရင်ဒါအကုန်လုံးပြစ်မှတ်မှတ်ပုံတင်ထားပြီးသားနေရာတွေပေါ့နော်သူတို့အဲ့နေရာနဲ့လူစုပေးတဲ့သဘောပဲဒါမျိုးလဲဒီကောင်းလေးဟိုကြောင်တောင်ကြားတာတာနဲ့အဲ့စကန်းဥမွက်တက်လာလို့မသာပေါ်သွားခဲ့ကြတာလေအများကြီးပဲဒါမျိုးပေါ့နော်ဒါကျွန်တော်ကဒါကျွန်တော်အမျိုးလေးကိုဒါအားပေးစကားပြောတာတော့မဟုတ်ဘူးဒါမျိုးဟိုစကန်းကြာတိုင်းစိတ်ညစ်စရာမလိုဘူးဆိုတော့ကျွန်တော်ပြောပြတာနော်အဲ့လိုမျိုးပြောပြတာပေါ့အဲ့တော့နောက်တစ်မျိုးကဘာလဲဆိုတော့ဒါသူတို့ကျွတ်ကြတယ်ရုပ်ဒီ PDF ဆိုတဲ့ဒီဘူမတိကိုမတိနိုင်ငံရေးကိုရောက်ကြရဲ့တည်တဲ့ကောင်ကြီးအဲ့လိုကောင်မျိုးတွေကဟိုဘယ်လိုပြောမလဲဆိုတော့ဒီငကိုရှိရင်ဆွဲပေါ့နော်ငကိုရှိရင်ဆွဲတိုင်းရင်းသားလက်နက်ကင်နေနဲ့တွားပြီးတော့ join တယ်ပေါ့ဗျာနော်တွားပြီးတော့ join တယ်လို့ပဲပြောလိုက်သူတို့တွားပြီးတော့ join ပြီးတော့
ဒီနာဆခါကိုတော်လန်တာဆိုတော့အဲ့နေရာမှာကျွန်တော်ကကွဲလွဲချက်နှစ်ခုပြောပြမယ်ကွဲလွဲချက်နှစ်ခုရှိတယ်နံပါတ်1ကွဲလွဲချက်ကဒါကျွန်တော်လူမျိုးရေးပြောတာမဟုတ်ဘူးဒီ PDF ဆိုတဲ့ကောင်လေးအများစုอ่ะပေါ့เนาะအများစုပဲပြောမယ်เนาะအများစုဆိုတာကျွန်တော်တို့ဟိုဘယ်လိုပြောမလဲဟုတ်ဥက္ကမဝင်းမင်္ဂလာပါခင်ဗျအဲ့ဘာပြောအဲ့နံပါတ်1အများစုကဗမာလူမျိုးတွေဖြစ်နေအဲ့ဗမာလူမျိုးတွေကကျွန်တော်တို့ KIA လို့ခေါ်တဲ့ကချင်နဲ့သွားပေါင်းတယ်เนาะသို့မဟုတ် KNU လို့ခေါ်တဲ့ KN နဲ့ပေါင်းတယ် KLL လို့ခေါ်တဲ့ KND လူမျိုးပေါင်းစုံတက်နဲ့သွားပေါင်းတယ်ဒါပေါ်တော့ဒါသူတို့သွားပေါင်းတာဆိုတော့ကျွန်တော်တို့မြန်မာချင်းပေါ့เนาะ sorry မြန်မာမဟုတ်ဗမာပေါ့ဗျာလူမျိုးကိုကျွန်တော်လူမျိုးတိုက်ခိုက်ပြီးပြောတာမဟုတ်ပါဘူးเนาะဗမာချင်းတောင်မှဒီကောင်နေတစ္ဆာမထားနိုင်တဲ့ကောင်ဒီကရင်ပေါ်မှာသွားပြီးတော့တစ္ဆာခံမယ်ကချင်ပေါ်မှာသွားပြီးတစ္ဆာခံမယ်တအောင်းပေါ်မှာသွားပြီးတော့တစ္ဆာခံမယ်ဆိုတာကဒါကလုံးဝမဖြစ်နိုင်တဲ့ကိစ္စကြီးမချင်းမချီမှာသွားပြီးတော့တစ္ဆာခံဖို့ဆိုတာလုံးဝမဖြစ်နိုင်ဟိုအလွယ်ပြောကြည့်ရင်တော့ဘယ်လိုပြောမလဲကိုမိသားစုပေါ်မှာတောင်မှကိုကတစ္ဆာမရှိဘူးဆိုပြီးတော့သူများအိမ်မှာသွားပြီးတော့တစ္ဆာခံမယ်ဆိုတာဒါကမဖြစ်နိုင်တဲ့ကိစ္စကြီးပေါ့နော်ดาวตีโบโลเลยนัมเบอร์1กวยเลเจ็ดก็บาเลยสรแล้วคุณน่ะจนปฐมอุทงပြောทัวร์ดูเลยดีต้ายยันดาละแน่ไก่นี่สรตู้หลุမျိုးสุอตีๆเนี่ยต้ายยันดาละแน่ไก่นี่สรอะคู่มาบยงกระแนท่าชิลาล่ะไม่เข้าโหยิงกระเดียอ่ะชิมะโหยิงกระเดียอ่ะชิตูรู้ว่าดีอะยิงคิดกระเดียอ่ะปอนเนาะอะยิงโหยิงยิงคิดดิกระเดียอ่ะดาနိုင်ငံโตลันปงกันช้าหน้าနေတဲ့ဖွဲ့စည်းတွေဖြစ်တယ်အခုจํามาตูรู้ว่าทู้ပြီးတော့နိုင်ငံโตซีเมนต์ဆိုရင်ကောင်စီကနေပြီးမှအာနာသိမ့်လိုက်လို့အာနာထိမ့်လိုက်လို့သူတို့ကအခုမှထပြီးတော်လန်တာမဟုတ်ဘူးဒါလေးကိုလည်းသိဖို့လိုတယ်နော်ကျွန်တော်တို့ခင်ဗျားတို့လူနေချင်းနေတယ်ခင်ဗျားတို့ပြောပြောနေတဲ့ဒီမိုကရေစီမိခင်လို့ပြောနေတယ်အောင်ဆန်းစုကြည်လို့အုပ်ချုပ်ခဲ့တဲ့ NLD အစိုးရခေတ်မှာလဲပဲအဲ့တိုင်းရင်းသားလက်နက်ကိုင်တွေသူ့လူမျိုးစုအသီးသီးတိုင်းရင်းသားလက်နက်ကိုင်တွေကနိုင်ငံတော်အစိုးရကိုနော်ဘယ်အစိုးရပဲတက်တဲ့သူတို့ကတော်လန်ပုံကန်ခြားနာမြဲဖြစ်တယ်နော်အဲ့တော့သူတို့ကိုသွားပြီးတော့မင်းတို့ကလက်ရှိနာဆကကိုပဲမုန်းတာလို့ဘာလို့လို့နဲ့မင်းသူတို့ကိုသွားပေါင်းလို့ရှင်သူတို့အတွက်ကိုမင်းတို့ကောင်တွေကသွားပြီးအင်အားဖြည့်ပေးပြီးတော့သူတို့အတွက်ကိုသွားပြီးအသေးခံပေးသလိုဖြစ်နေဒါလူသေးတဲ့ကိစ္စအောင်ငါပြောပြတာနော်သူတို့ပါသူတို့တိုက်ရင်သူတို့ပါသူတို့ပဲသေမှာမင်းတို့လာပြီးတော့ပူးပေါင်းပေးတဲ့အတွက်သူတို့ကြီးကအရင်စစ်သား90ထွက်တိုက်မယ်ဆိုလို့ရှင်မင်းတို့ကောင်တွေသွားပေါင်းတဲ့အတွက်သူတို့ကြီးကစစ်သား10ယောက်ပဲပါတော့အဲ့စေရောက်မှာတော့မင်းတို့ PDF ဆိုပြီးသူတို့ရှိမှာတွားပြီးတော့တပည့်ခန္ဓာဖြစ်တဲ့အတွက်မင်းတို့ကဘယ်တော့မှအဲ့ဖွဲ့မှာခေါင်းဆောင်ဖြစ်မှာမဟုတ်ဘူးမင်းတို့ကသူတို့ရဲ့နောက်လိုက်ပဲဖြစ်တာနော်ဒါမျိုးကိုလည်းသိဖို့လိုတယ်ဒါကွဲလွဲချက်ကိုကျွန်တော်ပြောပြတာဟုတ်အဲ့တော့ခုနပြောသလိုဘာဖြစ်လာနိုင်လို့သူတို့ကမင်းတို့ NLD ဆိုရအာဏာပြန်ရသည်တော့၎င်းဆိုလဲသူတို့ကတော့တော်လန်မြဲတော်လန်ဇဲလုပ်နေမှာပဲနော်နော်အာဏာသိမ့်လိုက်လို့ဆိုပြီးတော့သူတို့ကတခုမှကပူးရှူရထတော်လန်တာမဟုတ်ဘူးသူတို့အစားမင်းတို့ကသွားပြီးအသေးခံပေးသလိုဖြစ်နေတာဒါလေးကိုလည်းမင်းတို့သိဖို့လိုတယ်တော့ဟုတ်ကိုလေးမင်္ဂလာပါခင်ဗျဟုတ်ကိုကျော်သူမင်္ဂလာပါခွန်းနော်ဟုတ်ကဲ့ဟိုဆိုင်ပေတာဟုတ်ကဲ့နီလာစကဟိုကထမင်းချက်ခြံလောက်စစ်တန်းသွားခိုင်းတာဗဒက်တွေဟုတ်တယ်ကျွန်တော်အဲ့လိုမျိုးပြောပြတာပေါ့နော်တို့ကသူတို့အသေးမခံတော့ဘူးအဲသူတို့အသေးမခံတော့ဘူးခုနကပြောပြီးသားမင်းတို့ရဲ့ဒီဘယ်လိုပြောမလဲနိုင်ငံတော် NLD ခေတ်ကပေါ့ NLD ခေတ်ကတော့သူတို့ကမတော်လန့်ပဲနေလို့လားသူတို့တိုက်ပွဲတွေမလုပ်ပဲနေလို့လားလုံနေတာပဲလीလုံနေတာပဲဟဲ့လားအဲ့ဒါအခုကျမှကမူရှူရထားလို့တာမဟုတ်ဘူးမင်းတို့ကောင်တွေရတာအခုကျမှကမူရှူရထားလို့တာဒီ PDF ဆိုတဲ့လူအများစုပေါ့ဗျာကျွန်တော်အများစုလို့ပြောတကယ်ဟိုဘယ်လိုပြောမလဲနိုင်ငံရေးလုပ်တဲ့ကောင်လေးဆိုတာသူကသူ့ရဲ့ဟိုဘယ်လိုပြောမလဲလူတန်းစားအမျိုးမျိုးခွဲခြားမှုရှိတယ်။နိုင်ငံရေးကိုခုနိုင်ငံရေးရောင်းရောင်းဘာရောင်းရောင်းလုပ်နေတဲ့ကောင်တွေထဲမှာဒုတိယမှာနိုင်ငံရေးကိုလုံးဝနားမလည်ဘဲနဲ့ကြောင်တောင်တောင်ထလုပ်သွားတဲ့ကောင်က60ရာခိုင်နှုန်းလောက်ရှိတယ်။နော်။ကျန်တဲ့20ရာခိုင်နှုန်းကခုအကျိုးမြတ်တွေကြည့်ပြီးတော့နိုင်ငံရေးဆိုပြီးတော့အခုမှထလုပ်တဲ့ကောင်တွေလည်းရှိတယ်။နောက်တဲ့10ရာခိုင်နှုန်းကခုနပြောဟိုက60ဟိုက20ဆို80ရှိပါပြီနော်နောက်တဲ့100ရာခိုင်နှုန်းကနည်းနည်းတည်တဲ့ကောင်ဟိုလိုလိုဒီလိုလို
အဲဟိုတာကူမယ်ဟိုဘက်တိုင်ဟိုဘက်ကူမယ်ဒီဘက်တိုင်ဒီဘက်ကူမယ်ဆိုတဲ့ကောင်မျိုးဒီလူက10ရာခိုင်နှုန်းရှိတယ်ဟလားဘယ်သူလဲမသိချိတ်ထားတယ်ဗျာနော်ကူမင်းနဲ့โอเคกูเมนเนี่ยจนฉိတ်ท้าไปพี่เนาะลาจอยน์ลูกอะแล้วนอกแต่10ยาไก่น้องอ่ะจ้ะတော့บาเลยสุดแล้วคุณน่ะပြောตัวเนเน่ตีได้กองนี้ป่ะเนาะตะเก้ตะเก้กูနိုင်ငံเยอะกูပြောမလဲ perfect ဖြစ်ပြီးตีได้กอง10ยาไก่น้องတော့ပဲရှိတယ်ไอ้10ยาไก่น้องတော့แท้ก็มา5ยาไก่น้องတော့ก็เนาะไอ้10ยาไก่น้องเนี่ยมา5ยาไก่น้องတော့ก็နိုင်ငံเยอะส่องแย้จ้วนတော့ဒီกองนี้อ่ะဘယ်လိုပြောမလဲဒီနိုင်ငံเยอะခင်းခြင်းมาဘဲကောင်တွေကိုဘလို့ကစားကွက်ရွှေ့ပြီးတော့ငါတို့ရဲ့အကျိုးမြတ်ကိုဘလို့ရအောင်ယူရမလဲဆိုတဲ့ကောင်တွေက900ခိုင်လုံးပါနေတယ်အဲ့နိုင်ငံရေးတအားကျွမ်းတဲ့ဆယ်ရာခိုင်လုံးတွေမှအဲ့လိုကောင်900ခိုင်လုံးပါတယ်ကျန်တဲ့900ခိုင်လုံးလောက်ကတော့ဥမာကိုယ်နိုင်ငံကိုတကယ်ကောင်းစေချင်လို့သူတို့မြင်နေပေါ့ဗျာသူတို့မြင်နေကောင်းစေချင်နေဆိုပြီးလုပ်တဲ့ကောင်ကျန်တဲ့ဟာတွေကကျွန်တော်အဓိကအနည်းချုပ်ပြောသွားချင်တာတော့95ရာခိုင်လုံးလောက်ကအကုန်ငကြောင်ငကြားတွေကြီးဟဲ့လားမယုံမရှိနဲ့အကုန်ငကြောင်ငကြားတွေဟဲ့လားနော်အခုဆိုလို့ရှိရင်လည်းကျွန်တော်ဒါကိုမရှက်တန်းပူးမလင်းလေးဝေဖန်ရမယ်ဆိုလို့ရှိရင်တော့ဟိုတနေ့ကကျွန်တော်ပြောသွားသလိုပဲပေါ့နော်ဟိုကောင်ဟိုဖင်လန်မှာနေတဲ့ငမင်းတို့အမေရိကန်စိုးထေးတို့ကျွန်တော်အဲ့လိုမစိန်ခေါ်ပြီးပြောနေတယ်ဒီကောင်နေရဲ့ဟိုဘယ်လိုပြောမလဲအဲနိုင်ငံရေးအသည့်ဆိုတာဒီကောင်နေဘယ်တော့နိုင်ငံရေးလုပ်ခဲ့လဲကျွန်တော်မသိဘူးဆိုတာဒါအမှန်တိုင်းပြောပြတာအခုမှနာဆာကနေမှအာနာစပြီးတော့ထိမ့်သိမ့်လိုက်တဲ့ချိန်ကြမှာဒီကောင်တွေကနိုင်ငံရေးတွေပါတယ်ကဘယ်ကောင်တွေဘာတွေပေါ်လာမှန်းမသိဘူးအဲ့ကြမှာချစ်ပြနေလိုက်တာနိုင်ငံကိုချစ်ပြနေလိုက်တာအဲ့လိုလူမျိုးကကျွန်တော်မရှက်တန်းဝင်ခံရပြောတာနှစ်ဖက်လုံးမှရှိရေနော်အဲ့လိုအဲ့ဒါမျိုးလေးတွေပေါ့ဗျာကျွန်တော်ပြောပြတာဘယ်တော့မှနိုင်ငံရေးလို့တော့ကျွန်တော်မသိဘူးနော်အခုမှဗျုံးစားကြီးထားနိုင်ငံရေးလို့တော့ကျွန်တော်အများကြီးပဲအဲ့အဲ့တော့မင်းရောဟိုက်တဲ့ပါလားဆိုတော့ကျွန်တော်တို့လည်းဟိုဘယ်လိုပြောမလဲဟိုပါတယ်လို့ပဲပြောပါတော့ပေါ့နော်ပါတယ်လို့ကျွန်တော်တို့ကလို့ ADA ရေးခင်းနေပါတော့ကျွန်တော်တို့ငချုပ်ပဲရှိနေတာဟုတ်ဘာဒီအောင်မကိုနှစ်ချီကိုခွာစားတဲ့ရွယ်လောက်ရှိနေတာအဲ့လုံးတော့မလုပ်ခဲ့ဘူးကျွန်တော်တို့အသက်တွေကြီးလာတယ်ကျွန်တော်တို့တာဝန်တွေထမ်းဆောင်တယ်ကျွန်တော်တို့ကျွန်တော်မှတ်မိသလောက်ဆိုကျွန်တော် 2000 ပေါ့နော်ဒီအဖွားကြီးတို့လွတ်တော်တဲ့ရောက်လာကြတယ်ကကျွန်တော်သူတို့ against လုပ်နေတယ်ဟဲ့လားသူ့ against လောက်တယ်ဆိုတော့သူ့ကိုကျွန်တော်ပုတ်ကိုကြီးမုံဒီပူကြောင်လို့ပဲပြောပေါ့ဗျာကျွန်တော်ကြည့်လို့မရဘူးပေါ့ဗျာကျွန်တော်ဒါမှန်တိုင်းပြောတာအာငါဒီလိုတွေပါတယ်လဲကျွန်တော်မပြောတတ်ဘူးကြည့်လို့မရဘူးအဲ့တော့ဒါပေမဲ့သူတို့လုပ်နေတာတွေလည်းအလွဲတွေလွေကျွန်တော်မှတ်မိသေးတယ်ဦးသိန်းစိန်အစိုးရခက်ကရခိုင်ပြည်နယ်မှာเนาะဒါဟိုဘယ်လိုပြောမလဲဟိုလူမျိုးနှစ်ပတ်ကြာရင်ကြားစီရေးဆိုပြီးတော့ဒေါ်အောင်ဆန်းစုကြည်ကိုဥက္ကဋ္ဌတင်သေးတယ်ပြီးလို့ရှင်အဲဇာကနာတို့ပါတယ်ပြီးလို့ရှင်ရခိုင်အဲပါတီပေါ့เนาะ ANP ပါတီမဟုတ် ALP ပါတီဆိုတော့ဟိုကျွန်တော်ဒေါ်စောမြရာဇာလင်းတို့ပေါ့ဗျာเนาะ ANP ပါတီဆိုတော့အခုကအခုလိုဒီဒီမိုကရေစီထွက်ခက်မှထွက်လာတာ LP ဆိုတာကတော့ဒါဟိုရခိုင်မျိုးသားတပ်ပေါ့နော်အဲ့ဒါဟိုအရင်ကတည်းကရှိတာ AA တို့ဘာတို့လို့ဒါမနေ့တနေ့မှပေါ်လာတဲ့အမုံနော်ဒေါ် ALP ဆိုတော့ဟိုဒေါ်စောမြတ်ရာဇာလင်းတို့နော်သူတို့ဆိုလို့ရှင်လဲပါတယ်အဲ့ထဲမှာအဲ့ခုနကဒီဒေါ်စောမြတ်ရာဇာလင်းတို့ပါတယ်ဒါပေမဲ့ဒီဒေါ်စန်းစုကြည်ရခိုင်ပြည်မြောက်ပိုင်းကိုမလာရဲဘူးဟုတ်လားရခိုင်ပြည်မြောက်ပိုင်းဆိုတာကျွန်တော်တို့စစ်တွေဟိုဟာဘူးတီတောင်ပေါ့နော်စစ်တွေဘူးတီတောင်မောင်းတော့နော်ဒါကျွန်တော်တို့ဟိုဟာပေါ့အာဖုန်းခေါ်တယ်ဒုက္ခနားလေးပြန်နော်တော့သူရဲ့ဟိုဟာပေါ့အဲ့တော့သူရခိုင်ပြည်မှာလာပြီးတော့သူအဲ့တခုတော့တော်တယ်ဗျသူကရခိုင်ပြည်မှာရှိတဲ့ဟိုဘယ်လိုပြောမလဲ data အချက်လက်တွေကို तू ကသေချာကိုကြည့်ပြီးတော့ဘယ်လိုပြောမလဲဒီရခိုင်ပြည်နယ်ကနေပြီးမှဒီဘင်္ဂလီကလာကိုရိုးရင်းကြအဲ့ဒါကို तू ကကင်လှုပ်ဖို့เนาะငကူတွေက तू ကအစီအစဉ်ရှိတယ်အဲ့2012လောက်ကအစီအစဉ်ရှိတယ် तू စိတ်ထဲမှာโอเคเปียอูคุณน่ะแหละจนเราอะไรนี้อูเลยจนเราซวยๆไปตัวบาเลยเนาะดีโมติ๋นอะกองปายရှင်บ่เนาะไอ้พวกอธิปัญญาเมอะโลแล้วเราจนเราไม่เวบันหรอกบ่เนาะだแม้คุณน่ะเปียอานายะเห็นปี้ยอဆိုတဲ့กองนี่ก็တော့อะไรတော့อลกาเว้ยเปียอลกาเว้ยဆိုတာโหไม่สวยပြောတဲ့စကားကိုကျွန်တော်อ่ะဟိုอลกาလို့ပြောတာမဟုတ်
ကျွန်တော်အဲ့ဒါကိုအမြဲတမ်းရှင်းပြဖို့ပါတယ်ဒီဒေါ်ဆန်းစုကြည်ဆိုတဲ့အဖွားကြီးကိုဒီဘယ်လိုပြောမလဲနေကျကျုပ်ကနေလွတ်ဖို့လွတ်ဖို့ဆိုပြီးတော့ဟိုဘယ်လိုပြောမလဲအမြဲတစေကျွန်တော်တသက်လောက်တော့မရှိတယ်ပေါ့ဗျာအဲ့လိုပဲပြောရမလားမသိဘူးเนาะကျွန်တော်တသက်လောက်ပေါ့ဒီမင်းကိုနိုင်လို့ဟလားဇာကနာတို့ကသူတို့ထောင်းနေကိုပါဇက်နဲ့မဆန့်အောင်တောင်ထောင်းနေကြခဲ့ကြတယ်ဒီဘွားကြီးတွေလုပ်ပြီးသူ့ကိုပခုံးနဲ့ထမ်းတယ်ပေးတယ်တကယ်သူတို့အာနာရတော့ဒီဘွားကြီးအာနာရတော့သူတို့ဘေယာရူးရခဲ့လို့လေလို့ကျွန်တော်ပြောပြတာသူတို့ဘေယာရူးမှမရခဲ့ဘူးဟုတ်တယ်လားပြီးလို့ရှင်ဟိုဘယ်လိုပြောမလဲဒီတောင်ဆန်းစုကြည်အစိုးရကက်ဘိနက်ကြီးဖွဲ့တဲ့အခါမှာဥမာဖြိုးမင်းသိန်းတို့ကတော့ရန်ကုန်တိုင်းဝန်ကြီးချုပ်ဆိုပြီးတက်လာမှကျွန်တော်တို့သူ့ရဲ့အမိစင်းကိုကျွန်တော်ဟိုကြားဦးလာဘူးတော့မမြင်ဘူးသေးဘူးပေါ့ဗျာကျွန်တော်သူ့ဘယ်တော့မှနိုင်ငံရေးလုပ်ခဲ့တယ်တော့ကျွန်တော်မသိဘူးလို့သူ့ရဲ့ဟိုဘယ်လိုပြောမလဲအကြောင်းကိုကျွန်တော်ရဲ့လေးလာလိုက်စားမှုအားနည်းတယ်လို့ပဲပြောရမှာလားမသိဘူးကျွန်တော်လည်းတော်တော်လေးဖတ်ပါတယ်เนาะအရင်ကဒီလိုဖုန်းမပေါ်ခင်ကတည်းကကျွန်တော်စားရပါလေဖတ်တယ်အဲ့လိုဆိုတော့သူဘယ်တော့မှနိုင်ငံရေးလုပ်ခဲ့တယ်သူ့ရဲ့နိုင်ငံရေးမှတ်ချက်ဘယ်လိုရှိတယ်သူ့ဘယ်နားမှာဘာလုပ်ခဲ့တယ်ဆိုတာတော့ကျွန်တော်မသိဘူးဒါမှန်တိုင်းပြောပြတာအဲ့လိုလူမျိုးတွေပါလာတယ်သူ့ကိုပခုံးနဲ့နှိရှေလာများထောင်းနေကြခံပြီးထမ်းတင်ပေးလာတဲ့ဒီကောင်တွေမရဘူးအဲ့တော့မိုက်ယူရဆံပြီးလုပ်နေလို့လည်းအလကားပဲရမှာမဟုတ်ဘူးကျွန်တော်ပြောပြတာအေးမရတာချင်းတူတူတောင်းပါပေါ့ဗျာဟိုဘယ်လိုပြောမလဲကိုယ်နိုင်ငံကိုဒီဒီငင်ငင်ဖြစ်ဖို့အေးစင်းစင်းဖြစ်ဖို့စီပင်ဝါပြောဖို့ဆိုတဲ့စိတ်ရှိလို့ရှင်တော့ခုနပြောသလိုကျွန်တော်တို့လက်တွဲလို့ရတယ်အဲ့ဒါဟိုဘယ်လိုပြောမလဲကျွန်တော်အများနဲ့ပြောတယ် NLD ဆိုတဲ့လူတိုင်းကိုကျွန်တော်မုန်းနေတာမဟုတ်ဘူးအဲ့ဒါเนาะအခုဒီထဲမှာကြည့်ဗျာဥပမာဘယ်လိုပြောမလဲဟိုနောက်ဆုံးမှန်သွားတဲ့အဲရဲကြီးထွန်းပေါ့เนาะကိုရဲကြီးထွန်းကိုကျွန်တော်ဥပမာအနေနဲ့ပြောလိုက်မယ်ဖင်လန်ကငမင်းကအရင်ကပြန်လောက်ရတာဥပမာဖင်လန်မှာချီကမဟုတ်ဘူးလူရဝင်ကျွန်တော်နိုင်ငံရေးဝင်တကယ်ဥပ္ပါတယ်เนาะဒါသူ့ရဲ့ဟိုဟာပြီးမှပြောကျွန်တော်ဒီကိုရဲကြီးထုံးဟိုဘယ်လိုပြောမလဲဟိုအဲကျွန်တော်ဥပမာနေနဲ့နိုင်ပြောလိုက်ရောဒါအဲကိုရဲကြီးထုံးလုံနိုင်တယ်ဆိုလို့ရှင်ကိုရဲကြီးထုံးလုံနိုင်တယ်ဟာဥပမာကိုရဲကြီးထုံးကဘာလုံချင်တာလဲကိုရဲကြီးထုံးကဥပမာ energy ကြိုက်တယ်ပေါ့เนาะစစ်တပ်အစိုးရကိုမကြိုက်ဘူးထားလိုက်အာကိုရဲဗျာခမရ energy ကိုမကြိုက်နဲ့လေဗျာကျုပ်စစ်တပ်ကိုကြိုက်ပေးပါကျွန်တော်စစ်တပ်ကိုကြိုက်စမ်းပါဗျာကိုရဲကြီးတို့ရဲ့ကျွန်တော်အဲ့လိုမျိုးပြောလို့ရှင်ခုနပြောသလိုဒါဝကမှတကယ် human right ဟိုဘယ်လိုပြောမလဲ non human right ဆိုခင်ဗျားရဲ့အခွင့်အရေးကိုကျွန်တော်ပိတ်ပင်ရကြသွားလိမ့်မယ်ကိုရဲကြီးတို့ကလည်းကျွန်တော်ကိုပြန်ပြောကြည့်ပေါ့နော်အဲအာညီလေးကြော်ထုံးနေရမင်းဟိုဘယ်လိုပြောမလဲဘာဖြစ်လို့စစ်တပ်ကိုကြိုက်တာလဲမကြိုက်နဲ့လေအာမင်းစီရင်လုပ်ပြီးတော့မင်းပြည်သူရင်ဝင်ခိုးလုံပြီးတော့မင်းငါရှိမှဟိုငါတို့ NLD ကိုလာကြိုက်ပေးပါလားငါတို့ CRP ငါတို့ NUG ကိုကြိုက်ပြပါလားအဲ့ဒါလည်းပြောခွင့်မရှိဘူးကျွန်တော်ဒါလည်းကျွန်တော်ရဲ့ခွင့်ရည်နဲ့ကျွန်တော်လုပ်တာကိုရဲကြီးထုံးလဲကိုရဲကြီးထုံးအခွင့်ရည်နဲ့လုပ်တာဗလားကိုရဲကြီးတို့ကျွန်တော်ဘယ်လိုဘယ်လိုပြောမလဲဟိုနန်သာသုံးပြီးပြောတာပါနော်အခုအဲ့လိုမျိုးကျတော့ခုနပြောသလိုကိုရဲကြီးထုံးကကိုရဲကြီးထုံးကြိုက်တာကျွန်တော်ပေါ့ကျွန်တော်ကြိုက်တာအဲ့ချိန်မှာခုနပြောသလိုနိုင်ငံကိုဖျက်လို့ဖျက်စီးပျက်စီးရပျက်စီးကြောင်မလုပ်ရင်ကိုရဲကြီးထုံးနဲ့ကျွန်တော်နဲ့ကမိတ်ဆွေပဲကျွန်တော်ပြောပြတာဒါပဲအဲ့ဒါသူကသူဘယ်ဘက်ကိုပဲကြိုက်ကြိုက်သူတို့စိတ်ထဲမှာနိုင်ငံကိုစီးပင်းနေတဲ့ဝါပြောစင်နေတဲ့တာယာတိုးတက်စေချင်တဲ့ဆိုတဲ့စိတ်ရှိလို့ရှင်ဒါကလက်ကမ်းညူသူကမယ်သူကသူဘယ်ဟိုပဲကြိုက်နေကြိုက်နေကြိုက်လို့ရတယ်သူ့ရဲ့ခွင့်ရကြိုက်ပါကျွန်တော်မကြိုက်နဲ့မပြောဘူး NLD တန်းကိုကျွန်တော်မမုန်းဘူးဆိုတာကိုပြောတယ်အဲ့ဒါသူကသူကြိုက်တယ်လေကျွန်တော်မကြိုက်နဲ့ပြောလို့မှမရတာဒါတိုင်းပဲခုနကပြောသလိုခွေးစိတ်ပေါက်ပြီးတော့ရှောက်မလုံးနဲ့နော်ခွေးစိတ်ပေါက်ပြီးတော့သူများကိုကြိုက်ချင်တာလို့လို့ဟောင်းချင်တာလို့လို့မလုံးနဲ့အဲ့ဒါကြမှာနှုတ်ပြီးပြရဲခံတယ်အဲ့ဒါမှမပြောပြတာပေါ့နော်ဒါကြတော့ကိုရဲကြီးတို့ပြောတာမဟုတ်ဘူးကျွန်တော်အဲ့မေလို့အဲ့ NLD ဆိုတော့ကောင်လေအဲ့ဟိုအဖက်မောက်လုံးချင်နေတယ်ကောင်လေသူများဟောင်းချင်နေကောင်ဟောင်းနေကြိုက်ချင်နေကောင်ကြိုက်တယ်အဲနှစ်မျိုးပဲကောင်လေခွေးနဲ့နိုင်တာလည်းမပြောနဲ့ကျွန်တော်ဟောင်းနေကောင်ဆိုလည်းအိမ်ထဲနဲ့ဟန်တော့ဝဲဝဲဝဲကောင်အိမ်ထဲနဲ့ဟောင်းနေတိုင်းကောင်တကယ်ဒီကောင်လက်တွေ့မလို့ရဘူးအိမ်ထဲနဲ့ဟောင်းနေတာပြီးလို့ရှင်ဗာလဲဆိုတော့ဟိုနောက်တစ်မျိုးကခုနကကျွန်တော်ပြောတယ်ကြိုက်တာကြိုက်တာဆိုလည်းဒီကောင်လေးကငနေချင်းရှေ့တည်းတည်းကမကြိုက်ဘူးနောက်ကဆွဲမယ်ဘေးကဆွဲမယ်ဒီအွက်တွေလာတော့ဒီကောင်လေးကသူများတာကိုစစ်ခွေးလေးစစ်ဘောမှလေးရှော့ပြောဒီကောင်လေးမှပူဆိုးလာတာလေတလားကျွန်တော်ပြောလို့ရှင်အဲ့ဒါဒီခုံးလေးအပြစ်တွေပဲဖြစ်တော့မှာဘာလုံးလို့ငိမ့်ငိမ့်လို့ပဲဆိုရလည်းမသိဘူးဒါတော့ကိုစိုင်းပေတာပေါ့နော်ဒါတော့ခုနပြောသလိုဒီဒါကြီးကိုတီးတီးကြီးနဲ့လဲဟိုယူတဲ့ကောင်လေးပေါ့နော်ငါတို့မေငါတို့ဒေါ်ဆန်းစုကြည်ကအာဗာလဲအမေအမွေနဲ့တရက်တရက်ကိုလိုင်းပေါ်မှာတက်ပြီးအော်နေလိုက်ကြတာကို့မွေးထုတ်ပေးထားတဲ့မအေးကို့မွေးထုတ်ပေးထားတဲ့မအေးရနော်အဲ့မအေးကိုတော့မှအဲ့လိုအမေအမွေခေါ်ဘူးလားမသိဘူးအဲ့ကောင်အဲ့ဒါဟုတ်ကဲ့ပါဗျအကူရဲ့ကြီးချွန်းလေးစားပါတယ်ဗျဘယ်ပါတီမှမကြိုက်ကောင်းတယ်ကျွန်တော်လည်းခုနပါတီကိစ္စပြောနေလို့ကျွန်တော်လည်းဘယ်ပါတီမှမကြိုက်ဘူးဗျကျွန်တော်အများနဲ့ပြောတယ်ပါတီရပါတီအာမီရအာမီပဲလို့တဲ့တဲ့ပြောတာလားအဲဘယ်ပါတီမှမယုံပါတီဆိုတော့နိုင်ငံပါတီနိုင်ငံရေးလုပ်တဲ့ကောင်တွေအကုန်လူလိမ်ပဲ
ဲပြောတာကျွန်တော်ဘယ်ပါလိမောင်ကြံခံရေးက PPP ဟာအခုကဘာတော့ NLD ဟုတ်လားဟာဘာလဲပြည်သူပါတီဘာလဲဘာဘယ်ပါတီပြည်ပြဗျာမြန်မာနိုင်ငံမှာရှိတဲ့ပါတီရကောင်တွေအကုန်လုံးအဲ့ဒါလူလိမ့်နေဆိုတော့ဒါပြောတယ်အဲ့ဘာလို့ဒါပြောနိုင်လဲဆိုတော့ကျွန်တော်သူများကိုလူလိမ့်နေဆိုတာအကြောင်းပြချက်မရှိဘဲနဲ့ကျွန်တော်စွပ်စွဲတာမဟုတ်ဘူးတို့ကြလူလိမ့်နေလို့ပြောလို့ရှိရင်ကျွန်တော်ပုံမှန်60ယောက်ကကြီးနဲ့လာတရားစွဲနေတော့ဟိုဟိုနိုင်ငံသားအခွင့်အရေးဥပဒေပုံမှန်30ဟိုချိုးဖောက်မှုနဲ့ကျွန်တော်တရားစွဲနေတော့ကျွန်တော်ပြောပြရတဲ့လူလိမ့်ဆိုတာပုံမှန်ရက်ွက်တွေထဲမှာဟိုဘယ်လိုပြောမလဲဒီမဲဆွယ်စီယုံစဉ်ကာလပေါ့နော်ဘယ်ပါတီရပဲလာလာဒီရက်ွက်ကိုလာဒီရက်ွက်လမ်းမကောင်းဘူးလားမိဒီပါတီအစ်မပြေဘူးလားရေဒီပါတီရောဘယ်လိုမိုးရွာရေဝစ်လားအာကျွန်တော်တို့ကျွန်တော်ဟိုယုံကြည်မဲပေးလိုက်ကျွန်တော်ဒီမျိုးနဲ့မှာကျွန်တော်အမတ်လောင်းဖြစ်တော့ရင်ဒါတွေအကုန်လုံးကျော်ဆင်ပြောင်းလုပ်ပေးမှာမိဒီပါတီညာတွေအကုန်ဖြစ်မဖြစ်မလဲဒီကောင်နိုင်တော့တယ်အဲ့ရက်ွက်ကိုတိတော့မသိဘူးအဲ့ရက်ွက်နာမည်မေးကြည့်ဒီကောင်မသိဘူးအဲ့မျိုးဂျုံမှုတွေအမတ်တွေအများကြီးပဲဟာလူတွေကသွားမေးတာပေါ့နော်ကျွန်တော်ရခိုင်မှန်နေလို့အဲ့လိုမျိုးပေါ့နော်ဒီပေါ့ကြနေဆိုအဲ့လိုနေလုံးစည်းဝေးတွေပဲရှိတယ်ဒါအစိုးရဖွေရုံပေါ့အဲ့လိုအမတ်တွေပါလာတယ်အရမ်းမိရဖားတွေလာတယ်ဟာဆရာသမားကျွန်တော်တို့ရက်ွက်ကဘယ်ရက်ွက်တုံးဟာဒညဝရိခဟာဒညဝရိခဘယ်နားမှာလဲဝိတ်ဒီကောင်ကရက်ွက်ဘယ်နားရှိမှန်းတော့မသိတော့ဘူးဒါမျိုးကောင်လေအမျိုးလာလိန်တာပဲလေသူများရက်ွက်လိုက်လာလိန်တိုင်းကောင်ဂျင်းလာထင်အဲ့လားဟိုပြီးလို့ရှင်ခုနပြောသလိုသူ့အဆက်ဘာကြောင့်မင်းတို့ကောင်တွေမဲပေးလိုက်ငါ့ကိုမဲပေးလိုက်မင်းတို့ရက်ွက်ဖာပြစ်စီရမယ်မင်းတို့ရက်ွက်ပျက်စီးစီရမယ်ငါလုတ်ပေးမယ်မပူနဲ့အဲ့တိုင်းလာပြောကြည့်ပါလားဝိုင်းရိုက်ခံလို့သေးမှာပေါ့အဲ့ကောင်ဟုတ်တယ်လားဟာဘာလုတ်ပေးမယ်ညာလုတ်ပေးမယ်ဟာဒီကောင်စပယ်ရှယ်အားတွေရှင်းနေတော့ပြောသွားတာပြီးတော့မလာတော့ဘူးအဲ့တော့လူလိန်လေးအဲ့ကောင်ကြီးပုံတော့ဒါကျွန်တော်ပေါ်တင်ပြောတာဟာလွတ်တော်ထဲမှာရောက်တော့အကုန်လုံးအိမ်ငိုက်ဘယ်ကောင်မှဘာမှကိုယ့်ရက်ွက်တဲ့ဘယ်နာပါလားထပြောတယ်ကောင်တယောက်မှမရှိဘူးလုံးနေတယ်ဘာတွေလုံးနေသီလားပုံတော့ပုံမှန်50ကိုစာလုံးပြင်နေတာနဲ့436ကိုဖျက်ပြစ်နေတာနဲ့ဒါပဲလုတ်သွားတာကျန်တဲ့ကိစ္စဒီကောင်တွေခေါင်းထဲလည်းမရှိဘူးချီလာရောက်အောင်လည်းဒီကောင်တွေအုံတော့မှမရှိဘူးကျွန်တော်ဒါအမှန်တိုင်းပြောတယ်အာမီတော့ကြိုက်တယ်တဲ့အခုလိုမိုးရေးလေးနဲ့ဆိုရှယ်ပဲကျုပ်လေးဖောက်တမ်းများသီးလေးညင်လိုက်ကိုရတယ်နော်ဒါကျွန်တော်ပြောပြောတာပါနော်ကိုရဲကြီးတို့ကျွန်တော်အရက်လူသားတယ်ဗျာကျွန်တော်အများတို့ကလေအရက်လူသားတဲ့ချိန်မှာဘယ်လိုပြောမလဲကျွန်တော်တကယ်ချင်းလေအရက်တော့ဖို့ခေါ်တဲ့ကောင်နဲ့ချိန်တဲ့ကောင်နဲ့တူလားအရင်တော့လို့ဆိုရင်တေအောင်တော့ပြိမာကျွန်တော်ဦးလေးကြီးရဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့မင်္ဂလာပါနော်ဒါကိုပြပြတာပေါ့နော်ကျွန်တော်အဲ့ပါတီနဲ့အာမီနဲ့ခွဲထားတယ်ဆိုတာဟုတ်ဟိုခုနပြောသလိုလားကျွန်တော်တို့စစ်တပ်ကိုကောင်းကြောင်းပြောတာမဟုတ်ဘူးစစ်တပ်ကမင်းတို့ရက်ကကိုငါတို့ဘာလုပ်ပေးမလဲညာလုပ်ပေးမလဲလာမအားချောင်ဘူးဖတ်ပတ်ဟိုမပြောကောင်းတဘာဝဘေးရနေဖြစ်လားဟုတ်လားရည်ကြီးရချင်တာအစားရှိတဲ့ဘုံကတဘာဝဘေးရနေပေါ့အဲ့လိုဖြစ်တဲ့အချိန်တိုင်းမှာခုနပြောသလိုဒီတက်မတော်ကနေပြီးမှပြောစရာမလိုဘဲနဲ့ရောက်လာပြီးတော့လာရောက်ကူညီပေးတာပဲမလားကျွန်တော်ပြောပြတာအဲ့အမမဖြစ်ခင်ကဒါလေဈေးတရာဘူး200ဘူးတောက်နေတဲ့ဟုတ်ပါ